Ok, alo mình là ba. Dinh video tìm biết chân nga, general Facebook ở tung biểu về chân ma, general phong ở tung biểu về chân ma, general Facebook chân ma, general win chân nga, Facebook uma, Facebook ở general win chân nga, Facebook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  open chân nga, Facebook open chân nga, Facebook open automatic lapun lama pibare, nabu chân nga, Messenger, chân nga, Messenger call line yung nga, general call line yung nga, Messenger pun bay ma pibare. ဥမာကျွန်တော်ယူကျွားဆရာခဲ့တဲ့ဒီနေရာမှာကျွန်တော် screen ပေါ်မှာဆိုတော့ဆိုရအများရှိတယ်ဆိုရအများရှိတဲ့အတွက်ကျွန်တော်ယူကျူးမှာတွားချင်တယ်ဆိုရင်တော့ကျွန်တော်ယူကျူးကိုချဆရာမလို့ပဲねယူကျူးဆိုရင်မှပြောင်းလိုက်ရင်လည်းတွားယူကျူးဆိုရင်မှတွားချလိုက်ရင်လည်းတွားယူကျူးဆိုရင်မှပေါ်လာမှာဖြစ်ပါတယ်အဲ့မှာလက်တွေ့ကျွန်တော်ပြပေးမှာဖြစ်ပါတယ်เนาะ Okay ကျွန်တော်အခုစမ်းသပ်မယ်เนาะ Messenger Okay အဲ့မှာတွေ့လာเนาะကျွန်တော် messenger ဆိုတာနဲ့တွား messenger ချက်ချင်းပေါ်လာရနော်ပြီးအမှကျွန်တော်နောက်ထပ်ပြပေးမယ်နော် okay အမှကျွန်တော်နောက်ထပ်ပြမယ် I love you ကျလိုက်မှာနော် I love you ဆိုတာတွား I love you ချင်းရေးပေးတယ်နော် I miss youHow are you? You too. Please open Facebook. Messenger. Emma, 对了，这些多啊。Messenger 分别的呢 Facebook 对来嘛 Facebook 什么都七千 Facebook 分来的呢 OK 第六年六千国外第六年六千的所以呢哎嘛所谓第所谓我只能当做随便嘛批白呢 OK 第所谓我只能当做样呢 OK 酷龙 video 我只能第七年的所以呢 video 我送第一版呢只能第六六破的第所谓只能落阿白的第所谓我只能Play Store မှာ download ပေးလိုက်ပါကျွန်တော်ကကင်မရာရိုက်ချင်တယ်ဆိုရင်တော့ကင်မရာဆိုမှကျွန်တော်ပြောပေးလိုက်ပါဒါဆိုတော့တို့အချင်းကင်မရာဖွင့်ပေးမှာဖြစ်ပါတယ်နောက်ပြီးကျွန်တော်က record ဆိုရင်တော့ record ကိုစိုက်ကြရင်အမြင်ပြောပေးလို့ရပါတယ်သူနာလေဒီလောက်တော့သူအကုန်လုံးဖွင့်သူကအကုန်လုံးဒါတိုင်းဖွင့်ပေးမှာဖြစ်ပါတယ်ဘေးဆိုဝဲမဆိုသူကကိုပြောလိုက်ရင်လည်းသူကဖွင့်ပေးတာဖြစ်ပါတယ် okay ဒီလိုလုပ်ဖို့ဒီဆိုဝဲထည့်ဝင်ရအောင်နော် s ဝဲတစ်ချက်နဲ့ပြလိုက်ပါB နဲ့ကျွန်တော်ဒီနေရာမှာ okay ကိုနှိပ်ပြလိုက်ပါ B ဒီနေရာကိုရောက်ပြီဆိုရင်ကျွန်တော်အောက်ဆုံးကိုနှိပ်ပြလိုက်ပါเนาะအောက်ဆုံးကိုအောက်ဆုံးဘက်ကိုဆွဲတုပ်ပြလိုက်ပါ okay အောက်ဆုံးမှာဆိုရင်တော့ကျွန်တော်တို့ voice ဆိုမှရှိရနော် voice essence ဆိုတဲ့ဟာကိုတစ်ချက်နှိပ်ပြလိုက်ပါအဲ့နေရာเนาะ B နဲ့ကျွန်တော်အဲ့မှာ voice essence type နှိပ်ပြလိုက်ပါB နဲ့ကျွန်တော် okay ထားနေပြလိုက်ပါ okay ဒီလိုပေါ်လာပြီဆိုရင်တော့ကျွန်တော်အဲ့မှာ again ဆိုရအောင်တစ်ချက်နေပြလိုက်ပါညာနော် B နဲ့ကျွန်တော် dark ကိုတစ်ချက်နေပြလိုက်ပါဒီ dark ကိုတစ်ချက်နေပြလိုက်ပါ okay B နဲ့ကျွန်တော်အပေါ်နည်းနည်းဆွဲတင်ပြလိုက်ပါB နော်ဒီနေရာမှာအဲ့ညာအဲ့လိုနှိပ်ပြလိုက်ပါတစ်ချက်တစ်ချက်နော် Okay အဲ့လိုတစ်ချက်နှိပ်ပြလိုက်ပါ B နော် continue နှိပ်ပြလိုက်ပါ B နော်အပေါ်ဟာကို which you send the apple ဆိုတာတစ်ချက်နှိပ်ပြလိုက်ပါ B နော်ပေါ်ဆွတင်ပါ B နော် continue ထားနှိပ်ပြလိုက်ပါပြန်တော့ topic continue နှိပ်ပိုက်ပါအမှနော် continue နော်ပြန် continue နှိပ်လိုက်ပါပြန် along ကိုနှိပ်ပြလိုက်ပါ okay ပြန် continue နှိပ်ပါပြန်တော့ topic continue နှိပ်ပြလိုက်ပါ continue နှိပ်ပါပြန်တော့ကျွန်တော် finish ဆိုရကိုတစ်ချက်နှိပ်ပြလိုက်ပါ finish ဆိုရကိုတစ်ချက်နှိပ်လိုက်ပါOkay, that's why now, cool, general, San Jimmy, no? Camera! Okay, I'm going to watch the camera, I'm going to put it in, no?
Facebook. Okay, 다음 주노로 꾸이 풍고 권출로 답지 바래 주노 유튜브 코마나 메시지 코마나 Facebook 코마나 고 세차 남이 코이마 오토매틱 포인트 니 피바래. Okay, 알롱 심 잡아세요. 알롱 저 때문에 나.